မျိုးသမီးဖြစ်သူကသူမ၏ခင်ပွန်းကိုကွာရှင်းခွင့်တောင်းလိုက်သည့်အချိန်မှာပင်သူတို့စီးလာသောကားသည်ရုတ်တရက်လမ်းချော်သွားပြီးမီတာ100မြင့်သည့်6ထဲသို့ခဏချင်းတွင်ထိုးကျသွားခဲ့သည်ခင်ပွန်းဖြစ်သူကားထဲမှတွားကထွက်လာနိုင်ချိန်တွင်ဇနီးဖြစ်သူမှသတိမိနေပြီဖြစ်သည်သူသည်ဇနီးဖြစ်သူကိုရင်ခွင်ထဲတွင်တင်းကျပ်စွာပွေ့ပတ်ထားခဲ့သည်သူ၏နောက်ဆုံးလက်ကျန်အင်အားကိုအသုံးပြုကာနှင်းပေါ်တွင်သူ၏သွေးများဖြင့်အကူအညီတောင်းခံသည့်အချက်ပြတင်ဂီတကိုရေးသားခဲ့သည်ကယ်ဆယ်ရေးအဖွဲ့ရောက်ရှိလာချိန်တွင်တော့ထိုမျိုးသားမှတွေးထွက်လုံပြီးတေဆုံးသွားခဲ့ပြီဖြစ်သည်သို့သောအမျိုးသမီးကတော့သူဘာတွေလုပ်ခဲ့သည်ကိုလုံးဝမသိရှိခဲ့ပေသူမ၏ခင်ပွန်းတေဆုံးပြီး3နှစ်အကြာမှသာထိုမျိုးသားကိုသူမစတင်အိမ်မက်တော့သည်ညတိုင်းသူမသည်ထိတ်လန့်တကြားဖြင့်နိုးလာခဲ့ရသည်ဤဝေဒနာကြောင့်စိတ်ရှုပ်ထွေးလာရသောအမျိုးသမီးသည်စိတ်ကျန်းမာရေးဆရာဝန်ထံတွင်အကူအညီတောင်းခဲ့ရသည်ဆရာဝန်၏စိတ်ညှို့ကူထုံးအောက်တွင်အမျိုးသမီးသည်မတော်တဆမှုဖြစ်ပွားခဲ့သည့်ထိုနေ့ကိုပြန်လည်မြင်အောင်လာခဲ့သည်အိမ်မက်ထဲတွင်သူမ၏ခင်ပွန်းသည်သူမကိုကယ်တင်ရန်ကြိုးစားရင်းတေဆုံးသွားခဲ့ခြင်းဖြစ်ကြောင်းတွေ့လိုက်ရသည်သူမကိုအလုံးလုံးတီးသည်ဟုသူမထင်ထားခဲ့သောခင်ပွန်းဖြစ်သူသည်အဘယ်ကြောင့်အသက်ကိုရင်း၍ကယ်တင်ခဲ့သည်နည်းဆိုသည်ကိုသူမနားမလည်နိုင်ဖြစ်နေခဲ့သည်အမှန်စင်စစ်တွင်သူမမသိခဲ့သောအချက်မှာခင်ပွန်းဖြစ်သူသည်ကျောင်းသားဘဝကလေးကသူမကိုမြင်မြင်ချင်းချစ်ခဲ့ခြင်းဖြစ်သည်ထိုစဉ်ကသူမတွင်ချစ်သူရှိနေခဲ့တော်လဲသူမ၏ချစ်သူကသူမကိုပြစ်သွားခြင်းတွင်သူသည်သူမအနာသို့ချက်ချင်းရောက်ရှိလာခဲ့သူဖြစ်သည်နောက်ပိုင်းတွင်သူတို့နှစ်ဦးလက်ထပ်ခဲ့ကြတော့လဲလက်ထပ်ပြီးနောက်တွင်ထိုအမျိုးသားသည်မိမိကိုယ်ကိုအားငယ်စိတ်ဝင်နေခဲ့သည်သူ၏လက်ပေါ်ရှိရုပ်ဆိုးလာသောအမာယုံများကြောင့်ဇနီးဖြစ်သူကိုသူ၏လက်များကိုလုံးဝကန်ခွင့်မပြုခဲ့ပေသို့သောသူ၏ထိုတို့ရှောင်ခဲ့မှုကပင်သူ့ပေါ်မုန်းတီးနေသည်ဟုဇနီးဖြစ်သူကိုအထင်မှားစေခဲ့ပြီးတစ်သက်လုံးစာလက်တွဲရမည့်အခွင့်အရေးကိုဆုံးရှုံးခဲ့ရသည့်အမျိုးသမီးသည်နောက်တနှင့်နာကျင်မှုများဖြင့်ပြိုလဲသွားခဲ့ရသည်သူမပြန်လည်နိုးထလာခြင်းတွင်တော့သူမသည်ကျောင်းသူဘဝသို့ပြန်ရောက်နေပြီဖြစ်ကြောင်းတွေ့လိုက်ရသဖြင့်အံ့အားသင့်သွားခဲ့သည်။ဒီမှာသူမ၏ခင်ပွန်းကိုပထမဆုံးစတင်တွေ့ဆုံခဲ့သည့်နေ့ပင်ဖြစ်သည်။ထိုအချိန်တွင်ဆီယာမကခင်ပွန်းဖြစ်သူကိုကျောင်းသားတစ်အဖြစ်မိတ်ဆက်ပေးပြီးနောက်အမျိုးသမီး၏ဘေးနားရှိအလွတ်နေရာတွင်ထိုင်ရန်ညွှန်ကြားလိုက်သည်။အတန်းဖော်အားလုံးကချမ်းသာသောထိုမျိုးသမီးသည်ဆင်းရဲသောကျောင်းသားတစ်ကိုအထင်မြင်သေးလိမ့်မည်ဟုထင်ထားကြတော့လဲသူမကဘေးနားရှိစပွဲကိုအမြန်ရှင်းပေးကသူ့ကိုထိုင်ရန်ဖိတ်ခေါ်ခဲ့သည်။ဤဘဝတွင်တော့သူ့ပေါ်အရာရာပြန်လည်ပေးဆက်မည်ဟုသူမဆုံးဖြတ်ထားခဲ့သည်။ကျောင်းဆင်းချိန်တွင်အမျိုးသမီးသည်သူမဦးလေး၏ကားဖြင့်ပြန်လာခဲ့သည်။လမ်းတွင်ထိုမျိုးသားသည်ဖောက်တဲ့တဦးနှင့်အငင်းပွားနေသည်ကိုမြင်လိုက်ရသည်ဖောက်တဲ့ကထမင်းပိုးမပေးလို့တစ်ဖြစ်ပြဿနာရှာကအမျိုးသားကိုရင်နွေးဦးဖြင့်ပတ်လိုက်ခြင်းဖြစ်သည်သို့တော်လည်းထိုမျိုးသားကငွေပေးရန်ဆက်လက်တောင်းဆိုနေခဲ့သည့်အခြေအနေပုံမဆိုးရလာမည်ကိုစိုးရိမ်တဲ့ဖြင့်ဖောက်တဲ့ကပတ်စံကိုပစ်ချကထွက်သွားရန်ကြိုးစားတော်လဲအမျိုးသမီးကရုတ်တရက်ရောက်လာပြီးသူတို့ကိုရေဖြင့်ပြန်ပတ်လိုက်သည်ထို့နောက်အမျိုးသား၏မိလောင်တန်ရာအတွက်ရော်ကြေးပေးရန်သူမတောင်းဆိုလိုက်သည်သူတို့နှစ်ဦးကညှင်းဆန်နေတဲ့ဖြင့်သူမကသူမ၏ဦးလေးကိုအမြန်လန်းခေါ်လိုက်သည်သူမဦးလေး၏အရှိန်အဝါကြောင့်သူတို့ထိတ်လန့်သွားပြီးစေကူတက်စီများကိုအမျိုးသား၏လက်ထဲသို့ထိုးထည့်ပေးကအမြန်ထွက်ပြေးသွားကြသည်အမျိုးသမီးကထိုမျိုးသား၏တန်ရာကိုကြည့်ရှုစစ်ဆေးလို့တော်လဲသူကထပ်မံရှောင်ဖယ်နေခဲ့သည်ယင်းနေသောထိုပြုမှုကိုမြင်လိုက်ရသည့်အခါသူမစိတ်မကောင်းဖြစ်သွားခဲ့သည်သူမထွက်သွားပြီးနောက်အမျိုးသားကသူ၏မိလောင်နေသောလက်များကိုရေရေးဖြင့်အမြန်လောင်းချနေစဉ်အမျိုးသမီးကရုတ်တရက်ပြန်ရောက်လာသည်ရော်ချင်းငွေပိုမတောင်းပေးခဲ့မိ၍အားနာကြောင်းသူမတောင်းပန်လိုက်သည်ထို့နောက်ဝယ်လာသောဆေးများကိုကမ်းပေးတော်လဲသူကညှင်းဆန်နေခဲ့သည်အမျိုးသမီးသည်ဆေးကိုသူ၏လက်ထဲသို့အတင်းထည့်ပေးလိုက်ရသည်ဆေးထည့်လျင်ဆက်မီကိုစိုးရိမ်သောကြောင့်သူမကသူ၏ပါးစပ်ထဲသို့လို့တကြားလုံးတစ်လုံးထည့်ပေးကအေးချမ်းစွာထွက်ခွာသွားခဲ့သည်တကြားလုံး၏အချိုတက်ကိုမြည်ဆန်းကြည့်ပြီးနောက်တွင်ထိုမျိုးသားသည်သူမကိုတကြော့ပြန်ထပ်မံချစ်မိသွားခဲ့လေတော့သည်